စိုင်းကောင်မြဲတဲ့ကွေးဝဲတက်တဲ့မင်းသားဖက်ရှင်နဲ့ပြူတိုင်းကသေးဆွေးကြိုက်ကြမယ်ချင်းငယ်လူတိုင်းရဲ့ပါးစပ်ပြပြောကြတာကသူကမပန်းဖြစ်ပဲပြလုံးကခိုင်းသမျှလိုင်းလို့ရတယ်ကနေပြလေးကဝေးကငေးမောလောက်တဲ့မိမလားရေရထဲဒီကလေးမကတော့ကက်ကက်နဲ့အားရဲ့လူကမှသူ့လောက်မထူးချုပ်ဘူးတဲ့ဦးတက်ကြီးပါပဲပြရေးရင်တွေ့ရင်အဲပါမှုရယ်ပဲပါချေကိုပါညီတို့အလှူသွားမလို့။အော်အေးဒါနဲ့မင်းတို့ညကောင်းကောင်းမအိတ်ရတယ်။အိတ်လို့လှုပ်ကောင်းဘူး။ပုံဝင်ရှင်လေးကတိတ်ဆိတ်နေလို့လားမသိဘူး။တရေမအောင်မလို့။ဟုတ်တယ်ကိုရ။ဟိုညရောတော့ကျွန်တော်ကျော်ကြီးကိုဖုန်းဆက်လိုက်သေးတယ်။ဒီကောင်ကလာလည်းမဲတဲ့။ဟာပြောလည်းပြောတတ်တယ်လို့ပဲ။ဒါတာတယ်။ကိုနဲ့ဆိုအစီအမံမနော်။ဒီကောင်တော်ကြီးလှုပ်ကောင်း။ဟိယကျော်ကြီးဆိုတော့ဟိုမိန်းမနှစ်ယောက်တည်းကျော်ကြီးလား။ဟုတ်တယ်ဟုတ်တယ်လေ။ကြောက်ကိုင်းမမိလားပဲနောက်မှကိုယ့်ကိုကျွန်တော်အေးစင်ပေးဆက်ပြီဟာအလုတ်ကပြလာရင်တခုပါစားအောင်မယ်ဟာမစားတော့ဘူးဟာဟာအဲ့တော့သွားပြီနော်အဲ့တော့တောင်းမယ်ကိုငါ့မှာချင်းတော်ရောင်နေနေကိုထိတ်ရှင်းသားမလို့ဘာမို့ပေးဟာဒီတိုင်းတော့မရဘူးလေထုံးစံတိုင်းပဲတဏ္ဍခါးလိန်ဝါမှရမယ်ဟောကိုထိတ်ကိုထိတ်ညမတက္ကသိုလ်အကြောင်းလို့ဖြစ်နေတော့တဏ္ဍခါးနဲ့တော့ဘူးအော်နေဒီလောက်ပြေးနေတော့မီလင်းရဲ့တဏ္ဍခါးလိန်ဝါမှပေါ့နော်လိန်ပါလားမလိန်ဘူးလားလိန်ဝါရင်မဖို့ရမယ်မလိန်ဝါရင်တော့မဖို့မရပြီးရအောင်ဆိုကိုထိန်လင်းမိမင်းတို့ပြင်ပြတော့ကြမယ်ဘာမလို့ဖြစ်တော့တောင်းတရရတယ်လားရှင်တို့အဲလာတော့ရှင်တို့ရှင်တို့တော်ပြီလာဘယ်တော့နေရနေအောင်那卡你把背给我们叫。哦，那吧，哎，那你们就。好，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 ညီမကြီးအဲ့ဟိုညီမကြီးဆက်ဆက်တို့ခေါင်းစောဝင်လာလားဆက်စားလိုက်အောင်ဟမ်မလေးဒီငိုနေဘာဖြစ်လို့ဟမ်ကြီးရှင်မဘာဖြစ်လာလို့ကြီးရှင်မဘာမှဖြစ်ဘူးညီမလေးကြီးမမနေတော့ဟာဘာဖြစ်လို့မနေချင်တာလဲညီမလေးကိုရဲ့အရာတော်လာပါပြီကျော်ဟိုနှစ်ယောက်လေးမူပြီးတော့အိမ်ပေါ်တက်လာတယ်ညီမလေးဟမ်
ဘာလဲဝါလဲဟမ်ဟမ်ဘာလဲဝါလဲလို့ကိုကြီးတွေအရန်လိုအပ်နေလို့ကွာဘာလိုအပ်တာကိုကြီးကူညီပါပြောကိုကြီးပြောကိုကြီးကလုံးရှင်းမင်းပြောဘာလောက်သွားလဲနင်ကဘာလောက်သွားလဲဟမ်ရတယ်လို့ပါပြီးကဘာလောက်သွားလဲပြီးကညီမလေးဟာဘာလောက်သွားလဲငါပုံမလေးလေးပြောနင်ပြောဘာလောက်သွားလဲညီမလေးဒီကောင်မင်းပြောအဲ့တော့ငါညမကဘာလုပ်วะဟမ်ဟုတ်တယ်အဲ့တော့ပဲအဲ့တော့ပဲအဲ့တော့ ਨੇ ကိုကြီးမှာကျွန်တော်ကိုစော်လိုက်တာငါညမပြောတော့မင်းတို့သူ့ကိုဆွဲလိုက်ရမ်းလားလောက်ွားလို့ပြောရနော်အာဘယ်ရတာဗျာဒီမှာတောက်เสียရေမကြီးတို့သွားတောက်ပြီးတော့ကျွန်တော်တုံးနဲ့ရိုက်လို့ပါလေကျွန်တော်တို့ရေလေးပဲတောင်းတောင်းပြီးတာပါဗျာအေးဟာမင်းတော့နေဟာလေအိမ်မရေမရှိတော့ဘူးဟာအိမ်မရေရှိရမင်းစောစီးပြောလေကွာအဲ့မင်းမင်းတည်ဦးလေကွာ။ငါခုမှတည်းရ။အဘလို့။ဒီဒီမှာရေတောင်းလို့ရ။တော်တောင်းလို့တော်ရ။မင်းမတောင်းဘူး။ဟာ။ဒီလေရေလေးတောင်းလာဘာဖြစ်လာမလို့။မင်းငါမတောင်းရလို့။မင်းတောင်း။တောင်းရတာမင်းတောင်းရ။ဒီပူမှာပါ။ဟာ။ဒီကရေလေးတောင်းလာဖြစ်ပြန်လေ။နှုတ်လိုက်ပါကွာ။တောင်းရပါ။အေး။အေး။အေး။ပါလေကိုကြီးတွေအရန်တွေလိုအပ်နေလို့ကွာဘာလိုအပ်တာကိုကြီးကူညီပါကိုကြီးတကယ်ပေါ့ဗျာကိုအရန်တွေလိုမဟုတ်ကိုကြီးလာကိုကြီးရေးလေးတပတ်ပါကိုကြီးရေးလေးရေးလေးတပူဒီရောက်ပြည့်တဲ့ခါဒီဒီတဲ့ကြောင့်တစ်ခုတစ်လုံးသွားပေါ့ချေလည်းမြဲဆောင်ကြည့်ပါဒီချင်းကတပြားတော့ဗောလာတိုက်ခစ်တာစာချုပ်ပါ